那得痛，我生的老包痛。ဘယ်နတ်တက်မလဲငါတော့လဲငတ်တက်ပဲဆို ငါတဲ့မာရင်ငါတဲ့မင်းဝစနလုံးပေါင်းမေထိုးမင်းတာရင်နာချင်တူထိုးမင်းတူ သမီးလူကဘာလုပ်လဲ တာဖိနမေ ဟုတ်လို့လား ဟုတ်တယ် ပေါင်းတက်လို့လားမင်းဖြစ်နေမယ်ကွာ ပေါင်းတဲ့ ပေါင်းစမ်းမအောင် သစနူဝါဆွဲနာတဲ့ထိုးဝစနလုံးပေါင်းထုံမာရင်ငါတဲ့မင်းဝစနလုံးပေါင်းမေထိုးမေတာရင်နဲ့ချင်တူထိုးမင်းတူ မဲမေနာမည်ရောပေါင်းတက်သေးဘူးလား ဟမ် မဲမေမျက်လေးနဲ့နာမည်ရော ရေးမမရသေးတာ ဟာဘာလို့မရေးရသေးရတော့ရေးလေ ဘယ်လိုမှမပေါင်းတတ်တာ ဘာလို့မပေါင်းတတ်တာတော့ မရေးရသေးလို့ ဘယ်သူကမရေးခိုင်းရလဲ ဘာလဲကြီးညံ့ကြမှာရေးမှာလို့ တာဖာတာရေးတတ်ဘူးလား ကြီးမရေးပြရင်လည်းတာဘယ်လိုရေးတတ်မှာလဲ ကဲဈေးတုဆိုတဲ့နာမည်လေးရေးလိုက်အောင် တဝဲတော့ဆိုင်သေးလား ဟွန်း မရေးမှာလဲ အမတားရအဖေအောက်နာမည်အောက်မှာရေးလိုက်လှလှလေးရေးနော် ဒီကျုံချာမလား အေးကြောင်းချလိုက် တဝဲတော့ဆိုင်သေးတဝဲတော့ပြောင်းမြင်ခါပြီးအဲ့မလေးပြန်အောင် နင်းနဲ့ရှက်ပြကိုခန့်နေမယ် ကဲတော့လေခဏကြာပါအကြောင်းမလို့တဝဲတော့ဆိုင်သေးဝဲတော့ဆိုင်သေးချစ်တယ်လေ ရေးပါ မချတော့ရလို့ကုန်နေရဟာရတပြီတော့တဝဲတော့ဆိုင်စီရခရစီရအဝဲဘူးတချီတူစီရတူ မှန်လို့လားမင်းရေးထားတယ်ကြည့်လိုက်ပါဦး လေးခုတည်းပါလာတာရောတဝဲတော့ဆိုင်စီရခရစီရအဝဲဘူးတချီတူစီရတူတဝဲတော့ဆိုင်စီရခရစီစီရတာဝန်ဘူးတချွန်တူစီရတူ အပို့လိုက်တော့နမဖေကဗီဒီယိုဖိုင်ပို့တော့မှာ ပို့လိုက်တော့ပိုင် ပြောလဲအောင်လေမင်းဖေပြောလဲအောင်လေဖေနာမည်ရေးတတ်တော့ရင်နော်လို့ အဖေနာမည်ရေးတဲ့တိုင်းနော် မင်းနာမည်ကစူးစမ်းလိုက်အောင်မယ်လို့ မင်းနာမည်ကျူးစားရုံပဲ သူစာကောင်းကောင်းစူးစမ်းနေတယ်လို့ တဆာကောင်းကောင်းကျူးစားနေတယ် မွေးနေ့လက်ဆောင်ကဘာတောင်းမလဲမင်းဖေစီက မင်းလည်းဆုံးဝလီတိုင်းမရှိရုပ်တယ်ဒါကြောင့်ယူဖို့မှာ ခဲပြုတ်ကိုမစောနဲ့ဒါပဲလားဘာမအောင်မလဲ လို့ရှိရင်တခြားရုပ်တယ်မှာဥမာတေးရုပ်တယ် ဒီကိုကြည့်ထား အင်းစောတေးရုပ်တယ်走的有条宝马， မင်းကနှခမ်းညက်ရွဲ့နေတော့စကားပြောတခြားပြောနော် 你走的有条宝马。不行啊， နှခမ်းကြီးမရောခဲ့နဲ့လို့နှခမ်းကြီးမရွဲခဲ့နဲ့လို့ပြောနေ 不行啊，不靠宝马。自己打呗， အေးဒါပဲအဲ့ဒါဘိုင်းမိုင်လောက်လိုက်တော့ 拜拜。ဟွန်း